အားလုံးမင်္ဂလာပါ။ပုံမှန်ဖြင့်ကျွန်တော်အရွယ်ရောက်လာတဲ့ခါကြလို့ရှိရင်တော့အလုပ်တွေလုပ်ကြတယ်ပေါ့နော်။ဆိုတော့ကျွန်တော်တို့အလုပ်တွေရှောက်တဲ့ခါကျရင်ကျွန်တော်ဘာကိုအဓိကထားပြီးစဉ်းစားလဲဆိုတဲ့ခါကျတော့ရှင်းနေကုမ္ပဏီကောင်းလားမကောင်းလားဒါမှမဟုတ်ရှင်ဘာကောင်းလဲပေါ့နော်။ဒါကိုကျွန်တော်စဉ်းစားလို့ဆက်ကျွန်တော်ရှိတယ်။ကုမ္ပဏီကောင်းလားသူတို့မလို့ရှင်အလုပ်ကောင်းလားဆိုတော့စဉ်းစားရတယ်ကျွန်တော်တို့ရှိတယ်။ဒါပေမဲ့ကျွန်တော်တို့မေ့နေတာကဘာလဲဆိုတဲ့ခါကျတော့ကုမ္ပဏီနဲ့အလုပ်နဲ့လောက်ခလာစားနဲ့ကောင်းလားမစဉ်းစားတာ။ကျွန်တော်တို့တွဲလို့ရမယ့်လူတွေကျွန်တော်မရွေးဘူး။ပုံနေပြန်အပေါင်းအသင်းကောင်းနေပေါ့နော်။ကျွန်တော်လိုသလားမင်ကြုံနေတာတော့လိုတယ်ကျွန်တော်လုပ်ငန်းခွင်ထဲမှာအပေါင်းအသင်းကောင်းတွေကျွန်တော်တို့အများကြီးလိုပါတယ်။ဆိုတဲ့ခါကျတော့သတိထားသင့်ကြတာကြတဲ့ခါကျတော့ကုမ္ပဏီတွေအလုပ်တွေရွေးတာနဲ့မဟုတ်ဘဲနဲ့ကျွန်တော်တို့နဲ့လက်တွဲပြီးလုပ်ရမယ့်သူတို့မို့လို့ရှိရင်ကျွန်တော်တို့အကြံဉာဏ်ပေးနိုင်မယ့်လူကောင်းတွေကျွန်တော်တို့အများကြီးလိုတယ်ဆိုလို့ဆိုလိမ့်မယ်ကျွန်တော်မမေ့စေချင်ဘူး။ဖြစ်နိုင်ရင်ကျွန်တော်တို့ကိုအကြံဉာဏ်ကောင်းကောင်းပေးနိုင်မယ့်လူမျိုးတွေကျွန်တော်တို့ကိုဂိုင်းလိုက်ပေးနိုင်မယ့်လူမျိုးတွေကျွန်တော်တို့ဘေးနားမှာတွဲထားဖို့လိုပါတယ်။အဲ့တော့ကျွန်တော်တို့ဘယ်သူသဘောချလဲပေါ့။ကျွန်တော်တို့ရဲ့ role model ကဘယ်သူလဲ။ဒီလူတွေကကျွန်တော်တို့နဲ့လှုပ်ဖို့ကံမတည်လေဖြစ်နိုင်တယ်။ကျွန်တော်တို့ရဲ့ခေါင်းဆောင်တွေလည်းဖြစ်နိုင်တယ်။တစ်ခါတည်းမှာကျွန်တော်တို့ရဲ့တငယ်ချင်းတွေလည်းကျွန်တော်တို့ဖြစ်နိုင်တယ်ပေါ့နော်။ဆိုတော့ကောင်းတာကတော့ဒီလိုလူမျိုးတွေကျွန်တော်တို့ရှာလို့ရပြီဆိုရင်ဟာကျွန်တော်ကသူ့လိုဖြစ်ချင်တာဆိုရင်သူ့ကိုကျွန်တော်တို့ရောင်းဆက်တွေပါ။သူနဲ့ဖြစ်နိုင်အပြင်မှာတွေ့ပါ။ပြီးသူရှင်းပြပါ။ဟာကျွန်တော်သူ့ကိုဘာလို့သဘောချတယ်လဲ။သူနဲ့ပတ်သက်ပြီးဘယ်ချက်တွေကိုကျွန်တော်တို့အားကျတာလဲပေါ့နော်။ဒါလေးတွေကျွန်တော်တို့ကသူ့ကိုပြောပြမယ်။ပြီးရင်ဘာကြောင့်သူနဲ့ဆက်တွေ့ဖို့ဘာကြောင့်သူနဲ့စကားပြောဖို့အတွက်ရွေးချယ်ရတဲ့ဆိုအကြောင်းအရင်းကိုကျွန်တော်သူ့ကိုပြောပြဖို့လိုတယ်။ဆိုလိုချင်တာကသူတို့ကိုဒီတိုင်းပဲခေါ်တွေ့ပြီးတသက်နေတော့ကျွန်တော်တို့ကသူ့စီကောင်းကောင်းမွန်တဲ့ဉာဏ်ဉာဏ်နဲ့ guideline တွေရဖို့ခက်ပါတယ်။ကျွန်တော်တို့ကသူ့လိုဖြစ်ချင်တာမှုလို့သူ့ကိုကျွန်တော်အားကိုးခြင်းနဲ့သူ့ကိုတွေ့ပါတယ်။သူ့စီကအကျဉာဏ်တွေလိုချင်တဲ့ guideline တွေလိုချင်တဲ့သူ့ကိုကျွန်တော်တို့ guideline လုပ်ပေးပါဆိုပြီးတော့ကျွန်တော်တို့ကသူ့စီကတောင်းဆိုဖို့လိုတယ်။ပြီးရင်နှစ်ဖက်လုံးတို့အကျိုးရှိမဲ့ relationship ကိုကျွန်တော်တည်ဆောက်ဖို့လိုတယ်။ဘာကြောင့်လဲဆိုတော့သူ့ကိုကျွန်တော်တို့ခေါ်တွေ့လိုက်ပြီးတော့အကျိုးစီးပွားဖြစ်သွားမှကျွန်တော်တို့ပဲဆိုရင်လူသဘာဝရဲ့လူတွေရော personal interest ကြီးရှိကြပါလေ။သူနဲ့ကျွန်တော်လက်တွေ့လုပ်လက်ချင်းအပြင်သူ့မှာကဘာလဲအကျိုးဖြစ်ထွန်းပါလဲ။ကျွန်တော်မှာကဘာလဲအကျိုးဖြစ်ထွန်းပါလဲကျွန်တော်တို့နားလည်ဖို့လိုတယ်။အဲ့တော့သိသွားပြီဆိုတော့ဒါဆိုရင်ကျွန်တော်တို့မေးရမယ်။ကိုသိချင်တဲ့မိကုန်းနေပေါ့နော်။သူ့ဘဝမှာသူအရေးကြီးဆုံးဖြစ်ချင်တဲ့ဥစ္စာကဘာလဲ။သူဘာကြောင့်ဒါတွေလုပ်ဖို့အတွက်တောင်းရည်ရခဲ့တာလဲ။သူမောသူစီကလည်းကျွန်တော်တို့ကခုနကပြော inspiration တွေအများကြီးရနိုင်တယ်။ပြီးတဲ့ခါကျလို့ရှိရင်ကျွန်တော်တို့တစ်ခါလေမလုပ်ချင်တဲ့အရာတွေလုပ်လိုက်ရတဲ့ခါမှာသူဘာတွေလုပ်တတ်တယ်လဲပေါ့။ဆိုလိုချင်တာကကျွန်တော်ဘဝမှာကျွန်တော်ချစ်တဲ့လူကြီးပဲလုပ်ရမှာလားမင်းကြောင်းမနာတော့မဖြစ်နိုင်ဘူး။အဲ့တော့ကျွန်တော်တို့မချစ်တဲ့လူတွေကိုလည်းလုပ်ရတဲ့ဥစ္စာမျိုးတွေကျွန်တော်တွေ့ရနိုင်တဲ့ခါကျလို့ရှိရင်ဒီလိုအခြေအနေမျိုးမှာဘယ်လိုတုံ့ပြန်ရလဲ။ဆိုကျွန်တော်တို့ဆိုရင်တော့ပုံမှန်ဖြစ်တော့ကျွန်တော်ကုမ္ပဏီမှာလုပ်ပါတယ်။အဲ့ကုမ္ပဏီတော်များနဲ့သွားစကားပြောတဲ့ခါကျရင်ဘာတွေ့ရလဲဆိုတော့ကုမ္ပဏီတိုင်းမှာကခက်ခဲနေရှိကြတယ်။ရှိကြတဲ့ခက်ခဲတွေမတူကြဘူးမတူကြတဲ့အခါကျတော့ဒီဘက်ကကုမ္ပဏီမှာသင်ယူလိုက်တဲ့ကျွန်တော်တို့အတွေ့အကြုံတစ်ခုကဟိုဘက်ကကုမ္ပဏီမှာကျွန်တော်တို့ဒါမျိုးထက်ကြုံနေဆိုကျွန်တော်ဖြည့်ရှင်းမှုစဉ်းစားဖြစ်နေဆိုအလားတူပဲလှုပ်ထဲမှာလဲကျွန်တော်တို့ကြုံရမယ့်ပြဿနာမျိုးတွေကိုသူကြုံခဲ့ရလို့ဆိုဖြစ်နေတယ်အဲ့လိုအခြေအနေမျိုးမှာ तू ဘလို့ဖြည့်ရှင်းခဲ့တယ်လဲဆိုဆိုတဲ့ဥစ္စာကိုကျွန်တော်သိမယ်ဆိုရင်တော်တော်ကြီးကိုမိုက်သွားပြီလို့ပြောလို့ရတယ်အဲ့တော့ခုနပြောခဲ့လို့ပေါ့နော်နှစ်ယောက်လုံးတည်းအကျိုးရှိမဲ့အခွင့်အလမ်းတွေဖန်တီးပြီးတဲ့အခါကျတော့ရှင်ရင်သူနဲ့ကိုယ်နဲ့အတူတူနှစ်ယောက်လုံးတိုးတက်လို့ရမယ်အချင်းတွေကိုကျွန်တော်ဖန်တီးနိုင်မှုဒီကျွန်တော်တို့ရဲ့ရည်ကြီးချက်လို့ပြောချင်တာပါအားလုံးကိုကျေးဇူးတင်ပါတယ်